ဒီနေ့နှုတ်ကပတ်တော်ကကျမတို့တယောက်ချင်းစီတိုင်းရဲ့အသက်တာမှာတည်ဆောက်စရာဖြစ်လိမ့်မယ်လို့ကျမအနေနဲ့ထူးပဲယုံကြည်တယ်။ကျမတို့ကိုဖခင်သခင်ကအရန်ချစ်တယ်။ကျမတို့ကိုသိချစ်တဲ့အတွက်ကြောင့်ကျမတို့ရဲ့အကျိုးပျက်စီးမဲ့အရာတွေကိုသူမလိုလားဘူး။ဒါကြောင့်မလို့ကျမတို့ကိုလည်းမိမိကိုယ်ကိုချစ်တဲ့ကဲ့သို့သူတစ်ပါးကိုချစ်ပါလို့ပြောတယ်။အဲ့တော့ကိုကိုကိုချစ်တဲ့ကဲ့သို့သူတစ်ပါးကိုချစ်ပါလို့ပြောတဲ့အခါသူများကိုချစ်တဲ့အခါမှာကိုကိုကိုအရင်ချစ်တတ်ဖို့လေလိုအပ်တယ်။ကိုယ့်ရဲ့အကျိုးကိုတန်ဖိုးထားတဲ့ဖို့လေဘုရားသခင်အလိုရှိတယ်။အဲ့လိုပြောလို့ကိုကိုကိုဘုရားထပ်ဖို့ချစ်ပြီးတော့နော်ကိုအကျိုးအတွက်ပဲတည်ပြီးအတ္တကြီးဖို့ဆိုလိုတာမဟုတ်ဘူး။ဒါပေမဲ့ကိုကိုကိုပျက်စီးစေမယ့်အရာတွေနစ်နာစေမယ့်အရာတွေကိုရည်ရွယ်ချက်ရှိရှိနဲ့မလုပ်ဖို့ပညာမိတ်စွာနဲ့မလုပ်ဖို့ရန်အတွက်ဘုရားအလိုရှိတယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့တော့ကျမတို့ကိုယ့်ရဲ့အကျိုးကိုမဖျက်နဲ့ဆိုတော့နှုတ်ကပတ်တော်ကိုကျမအနေနဲ့ဝင်ငှသွားကျင်တာဖြစ်တယ်။ပြောပါအောင်ကျမနဲ့အတူတူကိုယ့်အကျိုးကိုမဖျက်ဆီးနဲ့ Do not destroy yourself ကိုကိုကိုမဖျက်ဆီးစေနဲ့။အဲ့တော့ကျမတို့အားလုံးမှာရန်သူရှိတယ်ဆိုတာသိကြပါတယ်။အားလုံးကသာရမဏေဟာကျမတို့ရဲ့ယန္တူဖြစ်တယ်ဆိုတာကိုသိထားကြရတယ်။ဟုတ်ပါတယ်။ယန္တူကကျမတို့ရဲ့အတ္တခိုးခြင်း၊တက်ခြင်း၊ဖျက်ဆီးခြင်းကလာတယ်လို့နှုတ်ကပတ်တော်ရှင်ယောဟန်ခန်းကြီး30မှာလည်းပြောထားတယ်။အဲ့တော့ယန္တူကကျမတို့ရဲ့အကျိုးကိုမလိုလား။ဒါပေမဲ့သာရမဏေကပဲအမြဲတမ်းကျမတို့ကိုဖျက်ဆီးတာမဟုတ်ပါဘူး။တခါလေကျမတို့ရဲ့အကြီးအမားဆုံးယန္တူကကျမတို့ကိုယ်တိုင်ပဲဖြစ်နေတတ်တယ်။ကျမတို့ကိုယ်တိုင်ဟာမလုတ်တဲ့အရာတွေပညာမဲ့စွာနဲ့လှုပ်ဆောင်တဲ့ခြင်းတွေရှိတယ်ကျမတို့သိတယ်ဒီလုပ်ကိုလုပ်ရင်ငါ့အတွက်အကျိုးမရှိဘူးဒီလုပ်ကိုလုပ်လို့ရှိရင်ငါ့ရဲ့အခုကာလနောက်ကာလအတွက်ဆုံးရှုံးစရာတွေရှိတယ်ဆိုတာသိနေပေမဲ့လေကျမတို့တစွတ်ထိုးလုံးမိတဲ့အချိန်တွေရှိကြတယ်အဲ့ဒါကိုကြည့်ချင်းအပြင်ကျမတို့ကိုယ်တိုင်ဟာကျမတို့အတွက်ကြီးမားဆုံးသောယန္တူဖြစ်တယ်ဆိုတာသိဖို့လိုတယ်အဲ့ကိုကိုကိုမဖြက်စည်းစေဖို့ရန်အတွက်ကျမတို့ကိုကိုကိုဆုံးမတတ်ဖို့လိုအပ်တယ်ကျမတို့ရဲ့ဇာတိစိတ်တဘောတွေကိုဆုံးမတက်တဲ့လူတယောက်ဖြစ်ရမယ်။အာမင်ဒါမှပဲကျမတို့ဒီဖခင်အလိုရှိတဲ့တိုးတက်တဲ့အသက်တာဖခင်သခင်အလိုရှိတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့ရှင်တဲ့အသက်တာတွေမှာတွားလာနိုင်မှာ။အရင်ကတည်းကဒီခါလေးမှာကျမတို့ကိုဖျက်ဆီးစရာတော့မလိုဘူး။ကျမတို့ရဲ့ဇာတိစိတ်ကိုကကျမတို့ရဲ့ဝိညာဉ်ကိုအနိုင်ရသွားတဲ့ခါမှာဆုံးရှုံးကြတာဆိုတာကိုကျမတို့မြင်တွေ့ရတယ်။အဲ့တော့တော်တော်များများတော့ကျမတို့ကိုကိုကိုဖျက်ဆီးလေးရှိတဲ့အကျင့်နေအပြုတ်အမှုတွေကဘာတွေလဲဆိုတဲ့အရာကိုကျမလည်းဒီနေ့အတူတူကလေ့လာရအောင်။ပြီးရင်ကျမတို့အဲ့ဒါတွေကိုရှောင်ရှားရအောင်။ဟုတ်တယ်ကျမတို့ရှောင်ရှားတဲ့အခါမှာကိုယ့်ရဲ့ဇာတိစူးစမ်းအားထုတ်မှုနဲ့တော့မလုံနိုင်။ကျမတို့ဝိညာဉ်တော်ဖရာရဲ့နှုတ်ကပတ်တော်ကပေးထားတဲ့နီးလမ်းများအပြင်ကျမတို့လှုပ်ဆောင်ရမှာဖြစ်တယ်။အဲ့တော့ဒီနေ့မှာကျမတို့ကိုဖြည့်ဆည်းလေးရှိတဲ့အရာတွေကဘာတွေလဲ။အဲ့ဒီအရာတွေကိုဘယ်လိုမျိုးကျမတို့အောင်မြင်နိုင်မလဲဆိုတဲ့အရာကိုကျမတို့အတူတူကကြည့်သွားရအောင်။အဲ့ကျမတို့ကိုကိုကိုဖျက်စီးလေးရှိတဲ့အပြုတ်မှုတွေကဘာတွေလဲနံပါတ်1အနေနဲ့ကတော့ရှက်ကြောက်ခြင်း shame ဆိုတဲ့ရှက်ခြင်းဟာကျမတို့ကိုဖရာသခင်အလိုရှိတဲ့အသက်တာတိုးတက်တဲ့အသက်တာအောင်မြင်တဲ့အသက်တာကိုသွားဖို့ရန်အတွက်ရက်တန့်စီတဲ့အရာတစ်ခုပဲဖြစ်တယ်အဲ့ဒီအရာကကျမတို့ကိုနောက်ဆုတ်စေတဲ့ရှက်ကြောက်ခြင်းရှိလာတဲ့အခါမှာလူကလေကိုကိုကိုအမြဲနဲ့အပြစ်တင်တဲ့အတွေးခေါ်နဲ့ပဲသွားလာအဲ့ဒါကကိုကိုကိုဖြက်စီးနေတာဖြစ်တယ်ဘယ်သူကမှကိုကိုအပြစ်မတင်ဘူးဒါပေမဲ့ကိုရဲ့အတွင်းနှလုံးသားကကိုကိုကိုအမြဲနဲ့အပြစ်တင်တယ်အဲ့ဒီအတွက်ကျမတို့လှုပ်ဆောင်တဲ့ခါခါတိုင်းမှာရဲရင်မှုမရှိလာတော့ဘူးကျမတို့လှုပ်ဆောင်တဲ့အရာတွေမှာ confident မရှိတော့ဒီအရာဟာကိုကိုကိုဖြက်စီးတဲ့အတွေးခေါ်တစ်ခုဖြစ်တယ်ဒုတိယအနေနဲ့ကတော့အတွေးခေါ်ထင်ချုံမှုမရှိတဲ့အတွေးခေါ်ဘုရားသခင်ကကျမတို့ကိုတွေးခေါ်တဲ့အရာရာတိုင်းကိုယေရှုခရစ်တော်ဘုရားရဲ့အလိုတော်နဲ့အညီတွေးခေါ်စေချင်တာဖြစ်တယ်။ဒါပေမဲ့ခတ်သိမ်းသောစိတ်တို့ကိုဖမ်းသွားချုပ်ထားလိုက်ခရစ်တော်ရဲ့အောက်မှာဝန်ခံစေကြစေလို့နှုတ်ကပတ်တော်ကပြောထားတယ်။အဲ့တော့ကျမတို့ကကိုတွေးခြင်းတဲ့အရာကိုတွေးပြီးတော့သူသဖြင့် negative အတွေးခေါ်တယ်။ကိုဖြက်စီးတဲ့အတွေးခေါ်တွေသင်ငယ်တဲ့အတွေးခေါ်တွေမာယွင်းတဲ့အတွေးခေါ်တွေကကျမတို့ကိုကိုကိုပျက်စီးအောင်ဖျက်ဆီးနေတဲ့အတွေးခေါ်တွေပဲဖြစ်တယ်တတရကျမတို့ကိုကိုကိုဖျက်ဆီးလေးရှိတဲ့အမှုချက်နေရတော့ဗာလေးဆိုလို့ရှိရင်ကျမတို့ခံစားချက်နောက်လိုက်ခြင်းကျမတို့အားလုံးမှာတော့ခံစားချက်ရှိကြပါတယ်ဒီခါလေးမှာကျမတို့ရဲ့အထေးကနေထွက်လာတဲ့အချို့စိတ်ဆော်မှုတွေလှုံ့ဆော်မှုတွေက
ဖះရဲ့အလိုတော်နဲ့စန့်ကျင်နေတယ်ဒါမဲ့လေကျွန်မတို့ကမရဘူးဒီတိုင်းကလုံမဖြစ်မယ်ငါလုံချင်နေဆိုတဲ့အရာတွေကလည်းကိုကိုကိုဖြစ်စည်းနေတဲ့အရာတွေပဲနောက်ပြီးတော့ခါတိချင်းခါတိချင်းကတော့ကျွန်မတို့အားလုံးလည်းသိတယ်ကိုယ့်ရဲ့အထဲထဲမှာလူတယောက်ကိုခါတယ်အချင်းလေးတွေကိုခါတယ်အစိုးရကိုခါတယ်เนาะကျွန်မတို့လူအုပ်စုကိုခါတယ်ဖះเจ้าကိုခါတယ်စသဖြင့်ဒီအရာတွေကလည်းကျွန်မတို့ကိုကိုကိုနာကျင်အောင်ဖြစ်စည်းနေခြင်းပဲဖြစ်တယ်ကျွန်မတို့အခုလက်ရှိဘဝရင်းသာမကောက်ကျွန်မတို့ရဲ့လာမယ့်နေ့ရက်တိုင်းအတွက်နာကျင်မှုခါတိမှုတွေနဲ့အတူဖြတ်တန်းရတာဖြစ်တယ်မိတ်ဆွေသိလားခါတိချင်းဆိုတာကလေကိုယ့်အကူအစိတ်တောက်ပြီးသူများကိုတေပါစေလို့စောင့်နေတာနဲ့အတူတူပဲဖြစ်တယ်တကယ်တမ်းတော့အစိတ်တောက်ရင်သင်မဲဆုံးရှုံးမှာဖြစ်တယ်ဘယ်သူမှဆုံးရှုံးမှာမဟုတ်အဲ့တော့ခါတိချင်းသူများကိုနာကျင်စေတဲ့စိတ်နဲ့ကိုကိုကိုဖြတ်စည်းနေတာဖြစ်တယ်နောက်ပြီးတော့နောက်ထပ်မူကျင့်ချို့ရတော့ကြောက်ရွံ့ခြင်းအဲချို့လူတွေကကြောက်ရွံ့ခြင်းကိုကိုဘဝထဲမှာနေရာပေးထားတဲ့အခါမှာဖျားသခင်လှုပ်စေခြင်းနဲ့အလုပ်တွေယုံကြည်ခြင်းနဲ့လုပ်ရမယ့်အစခြေလှမ်းတွေမလှမ်းတော့ဘဲနဲ့လက်ရှိနေရာမှာရပ်တန့်သွားတယ်အလိုတော်တွေကနေထွက်ပြေးတဲ့သူတွေဖြစ်သွားတယ်နောက်ထပ်တစ်မျိုးကတော့လုံခြုံမှုမရှိခြင်း insecure လို့ခေါ်တယ်ကိုကိုကိုစိတ်ချမှုမရှိဘဲနဲ့ဖျားသခင်ထဲမှာကိုကိုကိုဘသူလဲဆိုတာမသိတဲ့အခါမှာကျွန်မမှားယွင်းတဲ့အရာတွေအပေါ်မှာကိုယ်လုံခြုံမှုတွေကိုတည်ထားခြင်းဖြစ်တယ်။အဲ့ဒီအရာကလည်းကျွန်မတို့ကိုအလွန်မင်းနာကျင်စေတဲ့ result တွေကိုဖြစ်လာစေတယ်။အဲ့တော့ကျွန်မတို့သိဖို့လိုတယ်ကျွန်မတို့ရဲ့အတ္တဓာတ်ဟာဖျားသခင်အလိုရှိတဲ့အတ္တဓာတ်တွေကိုတွားဖို့ရန်အတွက်ကိုကိုကိုနာကျင်အောင်မလုပ်ဖက်အရင်ပဲလိုအပ်တယ်။အဲ့တော့ကျွန်မတို့ဒီချက်6ချက်เนาะကျွန်မတို့အတ္တဓာတ်ကိုအများသောအားဖြင့်နာကျင်စေတဲ့အပြုမူဒီ6ချက်ကိုကျမနဲ့အတူတူကြည့်သွားမယ်ပြီးရင်ကျမတို့အဲ့ဒီကနေဘယ်လိုမျိုးလွတ်မြောက်အောင်လုပ်မလဲဆိုရရနှုတ်ကပတ်တော်တွေကနေခံယူသွားမှာဖြစ်တယ်အာမင်အပထမဦးဆုံး6ချက်ချင်း shame shame ဆိုတာကကိုကိုကိုအပြစ်တင်ပြီးတော့တွားလာတဲ့အသက်တာကိုပြောတာဖြစ်တယ်ကျမတို့အားလုံးမှာအတိတ်မှာရှက်စရာကောင်းတဲ့အရာတွေရှိခဲ့ကြပါတယ် okay ကျမဘသူ့မှာဒီနေ့မှာပြန်ပြီးတော့တိတ်ဟောင်းပြန်ဖို့ပါလို့ကျွန်မမပြောလို့ပါဘူး။ဟောကျွန်မတို့ပြောခြင်းတဲ့အရာတွေရှိသလိုအတိတ်မှာမပြောခြင်းတော့တဲ့အရာတွေလည်းကျွန်မတို့အားလုံးမှာရှိပါတယ်။အမေဒီအတိတ်ကိုကျွန်မတို့ကအခုဒီနေ့အထိယူလာပြီးတော့အဲ့ဒီအမှားအတွက်ပြင်းထန်တဲ့ခံစားချက်တွေဒီနေ့အထိရှိနေသေးတယ်။အဲ့ဒီအတိတ်ကအမှားတွေတော့ငါတာဝန်ယူဖို့လိုနေသေးတယ်။ဒီအတိတ်ကအမှားတွေကြောင့်မလို့ငါဟာအခုအချိန်မှာတစုံတစ်ခုခံစားနေတဲ့နဲ့ဆုံးရှုံးနေတဲ့နဲ့ယောဂဖြစ်နေတဲ့နဲ့အဲ့လိုမျိုးခံယူနေသေးဆိုဒါဟာတင့်ရဲ့တက်တာတွေမှာရှက်ကြောက်ခြင်းနေရာယူနေခြင်းပဲဖြစ်တယ်။အဲ့ဒီထဲကနေလွတ်မြောက်ဖို့ရန်အတွက်ကျမတို့ဘယ်လိုလုပ်ရမလဲ။အဲ့ဒီကိုကိုကိုနာကျင်စေတဲ့ကိုကိုကိုဖျက်ဆီးစေတဲ့ဒီစိတ်နေသဘောထားအမှုအကျင့်ကနေလွတ်မြောက်ဖို့ဘာလုပ်ရမလဲဆိုယေရှုခရစ်တော်ဖခင်ကိုနေ့ရက်တိုင်းမှာကျမတို့အောင်းမေးဖို့ရန်အတွက်လိုအပ်တယ်။ယေရှုရဲ့ကားတိုင်းပေါ်မှာလုပ်ပေးခဲ့တဲ့အမှုကိုနေ့တိုင်းမှာအောင်းမေးဖို့လိုတယ်။ယေရှုရဲ့အသွေးတော်ကိုနေ့တိုင်းမှာကိုယ့်ရဲ့အသက်တာမှာ apply လုပ်နေဖို့လိုတယ်။သုံးလိမ့်နေဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဘာကြောင့်လဲဆိုခတ်သိမ်းသောရှက်ကြောက်ချင်းတွေကလည်းကျမတို့ကိုလွတ်မြောက်စေတာဟာယေရှုခရစ်တော်ဖြစ်တယ်။မိတ်ဆွေလောကသားတွေနဲ့ကျမတို့နဲ့မတူတဲ့အရာရှိတယ်။လောကသားတွေကသူတို့မှလည်းကျမတို့လိုပဲအတိတ်ရှိတယ်။သူတို့မှအတိတ်မှာမှားခဲ့တဲ့အရာတွေရှိတယ်။ဒါပေမဲ့အဲ့ဓာရီအားလုံးကိုစေကြောပေးတဲ့သူဆိုတာသူတို့မှမရှိအဲ့တော့ဘာလို့ရတယ်လဲသူတို့ကအတိတ်ကနေလွတ်မြောက်ခြင်းအခုကာလမှာကောင်းကောင်းပြန်ပြီးအသက်ရှင်ရမယ်လို့ပြောတယ်ဟုတ်ပါတယ်အခုကာလမှာကောင်းကောင်းပြန်ပြီးအသက်ရှင်တဲ့အခါမှာလူတွေကတော့ဟောသူကလူကောင်းပြန်ဖြစ်သွားပြီပြောင်းလဲသွားပြီလို့ပြောတယ်ဒါပေမဲ့မိတ်ဆွေအဲ့ဒါဘာနဲ့တူလဲသိလားအဲ့ဒါကလေဝက်ကိုလူလိုမျိုးမိတ်ကပ်ပြင်ပေးတာနဲ့အတူတူပဲဖြစ်တယ်အဲ့တော့ဝက်တကောင်ကသင်မလို့ပဲလူလိုမျိုးဟလား Eastern Lauder တွေလိမ့်ပေးပေးဟောအာအရန်ကောင်းတဲ့မိတ်ကပ်တွေနဲ့ပြင်မျက်ခုံးမွေးတွေဆွဲပင်းနှခမ်းနီတွေစိုးပင်းဝက်ကပိုလှလာတယ်ဆိုတာရှိမလားမရှိပါဘူးလူနဲ့တူလာတယ်ဆိုတာရောရှိလားမရှိပါဘူးကျမတို့ကအပြစ်သားကြီးကိုဘလို့ပဲပုံလှအောင်ပြင်ပေးပေးဇာတိဒီလူရဲ့ဖြစ်ချင်းကိုကညှဉ်းညူးတာဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးကောင်းသွားအောင်ကျမတို့ကမလုံနိုင်ဘူးဖြစ်တယ်
Jamaro, Yeshu Kritoga, Kara, Moma, they come each Maru, a pity, Alamo, Sejo Pere, Shetel Chile, Alamo, do you some Pere, Suraga, Jamaru, a po, a pinban, Sayabe, to Gapins and Bilay Damaho, Jamari, a pitching or to have Yonly Bilay da Pite, a Jamu Lumidiga, Krito, Nai Shile, at the Pubian, not the Wapsi, Catendo, a Yarudi, Yonly, at the Pichabilo, Piotara. Ame? How no yardi beyond a catino yardi at the pitcher? Jamaru di lu at the pillara. New creature. Payane dure, paya bone, piwa do, do, pitwabi. Then Yeshu will yard in yasabi. Then ha, new creature pite. Lu at the hallelujah. Ame attain so at them a machido. The attain at the neha, Masino bupite. Dajamon and Loga that in a qua charia. Throga attain my magang, damn poka and kuching my jewels aluya be mele. A piaman sanya ha. Jamaru a piaman sanya pianle be made. Louis a twin along the ham, a pianle and I move it. Miss it a loga jima. Car and loga luepido, Jamaru ludae and along the pianle be nine yam she. Umbrega legmaru get along down, Mabian lebina. Ludiaco, ha me, Lurego, chea melo, pure, umbre. Topi mele, jmaru china in the la. Loga gia pobo be hatred, de miala rabe, she lare. Cucciba, gabama, nine and nima. Lumio maque chayabu. Discriminate, malo yabu. Send them a que chayabu sure, umbre, she jabare. Ame loga gia pobo be. Discriminate low larabe, mahopula, Lunenza queja mure, Dian queja mure, Bobovi min larabe, she, Pajamulele, laws ha, laws bepied, Louis and Nalonga, Mabian lebin, I musa, mian. Tame, Yeshu, Jamaru yareka, Jamaru Nalonga, rehab, young le doajar, and ha uberine, Yeshu ne quachaja mepied, Yeshu, Jamaru and Nalonga, Bian lazy, rapsed, ame, ero, Jamaru got loca thy name do, Jamaru ye. Pondan Yang Le Jiha, Crypto Jam Chitte. The Jamari Shajausia, a date. Jamari, a date donga magere, a yari, jamulu, jamaruha, di ne yema, Shajausia, Machiro, a pajangle. Ye shook crypto, ye gara no jam. Jamar dago mi covene. Dago ama covene. Jamari, low nine, a swan poma, meta yenime. Jamaru ye, gaumukudo poma, meta yenime, so not then ha, cocoa, a mirama piacine, umabe chete. A near dima, abe biazi, shut up chin and lumia chin, so ye, gara no amibuba. Ye shoe go jiba. Ye shoe go go guiba. Manamule ne kama. Yeshu will go away, but go, go, at the campaign to Jesus today. Geno to at the period to Jesus today. Geno up in Yari to Pime, go, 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 I know, John, Genoma, up in Machido, Crito, a tate, ma, Genoha, the Dawa, at the Pilavi. Go, go, with Jesus today. God, I know the Jesus today. Go to Chope, get a go cannot with Jesus today. Go to at the go be get it to Jesus today. Sadly, tomorrow, Yeshu will chimon and sapuba. Then go, then Crito, a tate, ma, Badule, so I'm Yema. A child. Yaribuma me cobido mawa juabane. Crito ye a tere mawa juaba. Ame? Hallelujah. Ame, erop. But a mauzo. Jamal crito a terema. Coloma. Nea yuba. Duriane, Jamaro, bea jamaro piacile gile. No, tencho mumishi a duico. No, destructive thoughts. Jamaro go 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 piacile a duicori. Jamaro aloma a duico. Jamaro second mallet duini jara pite. A twig or yet unlike a chains or Jamaru machine. Nya ain't enough. Amen, many lapshit. Jamaru Lucana gojia, the rest pit to have made. Jamari a twig or thoughts life got. But oh my yet and the worries were machine. Don't second now, Matin Hamadwe and Mini Wupit. A dozen to cool Mahoy not there to cool Dwayne Mapit. Gaune yam hoy. Sorry, yaw Jamara Dwayne Mabe. A de thoughts life go Jamara to get. Can you side poor yandra low at date? Jamaru. When you know Payaye, Usam Hune, Tuavo and Lu Ade, Jimapigay, the Loal, no go at a winga kibare, successful minds a reja, Almione, do we call Bonza? A Jamaru the Daga, Kana, say, when you don't kune piaga panzinare, Jamari Sega, Jamari Kana go tencho da pite, not then the matib, Jamau genie da, no phone and a genie, they say, Sega, a yen zong thing with no solo pite, a dimothing a phone with pine. The channel go then ya on lare. Bajang thing is say got then go control on ya. Tame jamaru di say ye say lo ya go betware duri maho. Jamaru ha winning a say go pian biro control out harap shete. Amen.
အဲ့ဒီကျမတို့ရဲ့ဝိညာဉ်ဒီတန်ရှင်သောဝိညာဉ်တော်ရဲ့လွှမ်းမိုးမှုကိုခံရပြီးတော့ဝိညာဉ်တော်ဖရာရဲ့ဥဆောင်မှုနဲ့စိတ်ဟာ တွေးခေါ်ဖို့လိုအပ်တယ်ဝိညာဉ်တော်ဖရာရဲ့ဥဆောင်မှုနဲ့စိတ်ဟာစဉ်းစားဖို့လိုအပ်တယ်ဝိညာဉ်တော်ဖရာရဲ့ဥဆောင်မှုနဲ့စဉ်းစားတဲ့အတွေးခေါ်ဖြစ်ပြီးဆိုတဲ့ရင်လှုပ်ရှားမှုတိုင်းဟာလည်းပဲဝိညာဉ်တော်ရဲ့လွှမ်းမိုးမှုအပြင်လှုပ်ဆောင်တာဖြစ်လာလိမ့်မယ်အဲ့ဒီခါမှာ result တွေဟာလေဖရားရဲ့အလိုတော်နဲ့ညီတဲ့ရလက်တွေကိုရလာမှာဖြစ်တယ်အာမင်အဲ့ကျွန်တော်တို့ရဲ့အတွေးခေါ်ဝိညာဉ်တော်ရဲ့ဥဆောင်မှုနဲ့သွားဖို့လို့လေလောကသားတွေနဲ့ကျွန်တော်တို့ကြွားစီတာအဲ့ဒါဖြစ်တယ်ဝိညာဉ်တော်ဖရားမရှိတဲ့အတွက်ကြောင့်တို့ဟာသူတို့ရဲ့စိတ်ရဲ့စေလို့ရအတိုင်းမဲ့သွားတယ်တို့ကဒီလိုထင်တယ်ငါတို့စိတ်ကငါတို့ကိုဥဆောင်တယ်ငါတို့ကစိတ်ကိုဥဆောင်တာမဟုတ်ငါတ
တယ်ဒါပေမဲ့မိတ်ဆွေတင်းနဲ့ကျမကတော့အဲ့လိုသွားတာမဟုတ်ဘူးအမေကျမတို့ရဲ့ဝိညာဉ်ဟာတန်ရှင်သောဝိညာဉ်တော်ဖရာရဲ့ဥဆောင်မှုနဲ့အတူသွားရမယ်ကျမတို့ရဲ့အတွေးခေါ်တွေကိုဝိညာဉ်တော်ဖရာရဲ့လမ်းပြမှုအတိုင်းသွားဖို့ရန်အတွက်ဝိညာဉ်တော်ကိုတောင်းဆိုရမယ်ဝိညာဉ်တော်ကျွန်တော်ရဲ့အတွေးခေါ်များကိုဥဆောင်တော်မူပါကိုရောရဲ့အတွေးခေါ်နဲ့မညီတဲ့ຢာတယ်ကိုရောအလိုမရှိဘဲနဲ့ကိုကိုကိုနာကျင်စေမဲ့အတွေးခေါ်တွေထဲကနေကျွန်တော်ကိုလွတ်မြောက်စေပါကျွန်တော်တို့ဆုတောင်းဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျွန်တော်တို့ရောယောမဩဝါဒစာအခန်းကြီး၈အငယ်၅မှာဒီလိုပြောတယ်ဇာတိပဂတိရှိသောသူတို့သည်ဇာတိပဂတိနဲ့ဆက်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တဘောရှိကြ၏ဝိညာဉ်ပဂတိရှိသောသူတို့မူကားဝိညာဉ်ပဂတိနဲ့ဆက်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တဘောရှိကြ၏အာမင်အဲ့တော့ကျမတို့ကဇာတိပဂတိစိတ်ရှိတယ်ဆိုရင်ဘာကပဲကျမတို့ကိုဘေးအရာကိုပဲကျမတို့ကဆွဲလန်းမလဲဇာတိအရာတွေကိုပဲဆွဲလန်းတယ်ကျမတို့ကဇာတိနဲ့တွားတဲ့သူတွေမဟုတ်တန်ရှင်သောဝိညာဉ်တော်ကိုယထားသောသူတွေယေရှုခရစ်တော်ကိုယတဲ့အခါမှာဝိညာဉ်တော်ကိုကျမတို့ယလာတယ်ဝိညာဉ်တော်ကကျမတို့ရဲ့မိတ်ဆွေဖြစ်လာတယ်ဝိညာဉ်တော်ဖခင်ကကျမတို့ကိုဦးဆောင်ခြင်းနဲ့နေ့ရက်တိုင်းမှာစက္ကန့်တိုင်းမှာကျမတို့ကိုဦးဆောင်ခြင်းနဲ့အဲ့တော့ဝိညာဉ်ပဂတိရှိသောသူတို့မူကားဝိညာဉ်ပဂတိနဲ့ဆက်ဆိုင်သောအရာတို့ကိုဘာဖြစ်တယ်လဲဆွဲလန်းတဲ့စိတ်သဘောရှိတယ်။အဲ့ဒီအသက်တာထဲမှာကျမတို့ကသွားလာမှာဝိညာဉ်ပဂတိရှိသောအရာတို့ကိုဘာဖြစ်ရမလဲဆွဲလန်းတဲ့ကျမတို့ဆွဲလန်းတဲ့ဆိုကျမတို့တွေးခေါ်ရင်းဒါပဲဝိညာဉ်တော်ဖခင်ရဲ့အလိုတော်နဲ့အညီတွေးခေါ်တယ်ဝိညာဉ်တော်ဖခင်ကျွန်တို့ကိုဦးဆောင်တော်မူပါ။ဒါကြောင့်ကျမအမြဲတမ်းပြောတယ်တင့်ရဲ့တွေးခေါ်ထဲမှာဖခင်သခင်ကိုထုတ်ထားလို့မရဘေးအရာကိုပဲသင်စဉ်းစားစဉ်းစားမိသားစုနဲ့ပတ်သက်တဲ့အရေးကိစ္စကိုစဉ်းစားရင်လေဖခင်သခင်ပါနေဖို့လိုတယ်ကိုယ်တော့ကျွန်တော်ဘယ်လိုစဉ်းစားစီချင်လဲတင်လူမှုဆက်ဆံရေးနဲ့ပတ်သက်တဲ့အရာကိုစဉ်းစားရင်လဲဥမာဆိုပါစို့တင်လူတယောက်နဲ့ပတ်သက်ပြီးတင်ခါတယ်အဲ့ဒီခါမှာတင်စဉ်းစားတဲ့ခါသူနဲ့ပတ်သက်ပြီးကောင်းတာကိုတင်တွေးနိုင်မှာမဟုတ်ဒါပေမဲ့အားပေးပြရစေအဲ့ဒါကိုစဉ်းစားတဲ့ခါဖခင်သခင်ကိုတင်ရဲ့အတွေးခေါ်ထဲမှာအတူပါရှိစေပါဖခင်သခင်ကျွန်တော်ဒီလူကိုဘယ်လိုမြင်ရမလဲကိုတော့ဘယ်လိုမြင်တယ်လဲကျွန်တော်ဒီကိစ္စကိုဘယ်လိုကင်တွယ်ရမလဲဖခင်သခင်မပါဘဲနဲ့ဘာကိုမှမစဉ်းစားပါနဲ့ဝိညာဉ်တော်မပါဘဲနဲ့ဘေးအရာကိုမှမစဉ်းဝိညာဉ်တော်နဲ့ဆွေးနွေးတိုင်ပင်မှုကိုမပြုတ်ဘဲနဲ့ကျွန်တော်တို့အတွေးခေါ်တွေကိုလက်လွတ်စပယ်မထားထားပါနဲ့အာမင်အဲ့ဘာလို့လဲဆိုတော့တင်ဟာလူဟာမိမိစိတ်အလိုရှိတဲ့အတိုင်းပဲနောက်ဆုံးမှရလက်တွေကိုရလာတာဖြစ်တယ်ဟုတ်လားအဲ့တော့ကျမတို့ဒီကောင်းတဲ့အရာတွေကိုပဲတွေးခေါ်ပြီးကောင်းတဲ့ရလက်တွေကိုပဲလူကျင်နေဆိုဝိညာဉ်တော်တင်ရဲ့တွေးခေါ်မှုတိုင်းမှာနေရာပေးဖို့လိုတယ်ဟာလေလုယာပြောပါအောင်ကျွန်တို့ဒီဝိညာဉ်ပဂတိရှိတော်သူဖြစ်သည်ဝိညာဉ်ပဂတိနဲ့ဆက်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တော်ရှိသည်အာမင်အဲ့တော့တင်စွဲလန်းတဲ့အရာဝိညာဉ်တော်ဖျားဖြစ်ပါစေအာမင်အဲ့တော့ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး2အငယ်90မှာဒီလိုပြောတယ်ကျမ်းစာလာဒီနှစ်အညီဖရာသခင်ကိုချစ်တော်သူတို့အဖို့အလို့ငါဖရာသခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိဖြင့်မမြင်နားဖြင့်မကြစိတ်နှလုံးဖြင့်မကြံစည်သည်ထိုအရာတို့ကိုဖရာသခင်သည်မိမိဝိညာဉ်တော်အားဖြင့်ငါတို့အားဖော်ပြတော်မူ၏ဝိညာဉ်တော်သည်ဖရာသခင်၏နတ်နည်းသောအရာတိုင်အောင်ခတ်သိမ်းသောအရာတို့ကိုစစ်တော်မူ၏အာမင်အဲ့တော့ဖရာသခင်ကလူအပေါ်မှာကြီးမားတဲ့အကျင့်စီရှိရယ်မျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးနဲ့မကြံစီသေးတဲ့ကြီးမားတဲ့အကျင့်စီတွေရှိရယ်ဟာလေလုယာမိတ်ဆွေအဲ့ဒါတင့်အတွက်ဖြစ်တယ်တင့်လို့ဖရာကကြီးမားတဲ့အကျင့်စီရှိရယ်ဒါပေမဲ့ကျမတို့ကဘာကြောင့်မလို့အဲ့ဒီလိုမျိုးမတွေးမနဲ့ငါတော့သွားပါပြီမျောလင့်ချက်မရှိတဲ့လူလိုစိတ်တတ်တွေကြားပြီးတော့လာဖြစ်ဖြစ်နေတဲ့အခြေအနေတွေထဲမှာပဲခံစားချက်တွေများပြီးဘာလို့သွားနေတာလဲဒါကြောင့်မလို့ကျမတို့ကထိုဖရာရဲ့အကျင့်စီဆိုတာဖရာသခင်ရဲ့ thoughts ဖြစ်တယ်ဖရာသခင်ရဲ့အတွေးခေါ်ဖြစ်တယ်အဲ့ဒါကိုကျမတို့ကသဘောမပေါက်လို့ဘလို့သဘောပေါက်နိုင်မလဲဆိုတော့အောက်မှာပဲဖြည့်ပေးတိုင်းထိုအရာတို့ကိုဖရာသခင်ကမိမိဝိညာဉ်တော်အားဖြင့်ငါတို့အားပေါ်ပြတော်မူ၏
ဖယားကသူ့ရဲ့ဝိညာဉ်အပြင်ကျမတို့ရဲ့ဝိညာဉ်ကိုပေါ်ပြတယ်အာမင်အကြီးမားတဲ့အကြံစီတွေကိုကျမတို့ကသိခြင်းနဲ့ဆိုရင်ကျမတို့ဝိညာဉ်သည်တန်ရှင်သောဝိညာဉ်တော်နဲ့ချိတ်ဆက်ဖို့ရန်အတွက်လိုတယ်ဝိညာဉ်တော်သည်ဖယားသခင်နဲ့နဲသောအရာတိုင်းအောင်ခတ်သိမ်းသောအရာတို့ကိုစစ်တော်မူ၏ဝိညာဉ်တော်ဟာဖယားသခင်အထေးတွေကအကြံစီတွေကိုစစ်ပြီးတော့ကျမတို့ကိုပေါ်ပြမှာဖြစ်တယ်အာမင်အလူမဲစီမိမမြင်နားပြမကြစိတ်နှလုံးနဲ့မကြံစီရသေးပေမဲ့ဝိညာဉ်တော်အဖင်တော်ကျမတို့ဟာသိရှိနိုင်တယ်။ဟာလေလုယာအာမင်အဲ့ကျမတို့ဒီဝိညာဉ်တော်နဲ့မိသားရဖွဲ့လေလေဝိညာဉ်တော်ဖျက်တွေးတဲ့အရာတိုင်းကျမတို့ဟာတွေးတတ်လာလေလေဖြစ်လာလိမ့်မယ်။သင်ကိုယ်တင် distract တင်မလို့တော့ကိုယ့်ကိုမဖျက်ဆီးတော့ကိုယ့်ကိုကောင်းတဲ့အတွေးခေါ်ဖျားသခင်တွေးတယ်လို့ကိုယ့်ကိုတွေးလာမယ်။ဖျားသခင်မြင်တယ်လို့ကိုယ့်ကိုကိုမြင်လာမယ်။ဖျားသခင်ချစ်တယ်လို့ချစ်လာမယ်။Hallelujah. Amen. ကျမတို့ကိုယ့်ကိုဖျက်ဆီးတဲ့သူမဖြစ်ချင်ကိုယ့်ကို suicide လုပ်တဲ့လူမဖြစ်ချင်ကိုယ့်ကိုညှင်းဆဲတဲ့သူအချို့လူတွေဓာတ်နဲ့တော့ကိုယ့်ကို suicide မလုပ်ဒါပေမဲ့အတွေးခေါ်နေနေ့တိုင်းမှာ suicide လုပ်နေတဲ့သူတွေအများကြီးရှိတယ်မိတ်ဆွေဖယားသခင်တွေးတယ်လို့စပြီးတော့တွေးရအောင်ဝိညာဉ်တော်ဖယားနဲ့မိတ်သဟာယဖွဲ့ရအောင်အာမင်တဲ့အတွေးခေါ်မှုတိုင်းမှာဝိညာဉ်တော်ကိုနေရာပေးရအောင် Hallelujah. Amen. အဲ့တော့ကျမဗာမြင်မိလဲဆိုလို့ရှင်ကျမတို့ရဲ့အတွေးခေါ်ကလေဟိုပြောရမယ်ဆိုလို့ရှင်သူကအမြဲစကမလက်တွေးနေတာဖြစ်တဲ့အတွက်တင်မတွေးအောင်လုပ်လို့မရ။ဥပမာဆိုစစ်စစ်မကောင်းတဲ့အရာတစ်ခုကိုတွေးတယ်ဆိုအဲ့ဒါကိုမတွေးအောင်တင်စီးတားလေလေသူကပို့တွေးခြင်းလေလေဖြစ်တယ်။သူကအမြဲတမ်းမှာအတွေးခေါ်ရဲ့သဘောကအဲ့လိုရှိတယ်။တင်မကမတွေးခြင်းလေလေသူကပို့တွေးခြင်းလေ။အဲ့တော့ဘာလုပ်ရသလဲဆိုတော့ replace လုပ်ရအစားထိုးရတာဖြစ်တယ်။အဲ့ကျမတို့ကမစင်စားဘဲနဲ့နေတဲ့ချိန်ဆိုမရှိဘူး။စကမလက်စင်စားနေတယ်။ငါတောင်မစင်စားဘူးလို့စ조사လေးလေးပို့စဉ်းစားလေးလေးဖြစ်တဲ့အတွက်ဘာလို့ရမလဲကောင်းတဲ့အတွေးခေါ်ရင်ကျမတို့ကအစားထိုးရမယ်အဲ့တော့နှုတ်ကပတ်တော်နဲ့ညီတဲ့အတွေးခေါ်ရင်အစားထိုးပါဝိညာဉ်တော်ဖရားအတူပါရှိတဲ့အတွေးခေါ်ရင်အစားထိုးပါပြောပါအောင်ကျမနဲ့အတူငါကောင်းတဲ့အရာတွေကိုပဲအစားထိုးပြီးတော့တွေးခေါ်မယ်အာမင်ကိုကိုကိုကောင်းတဲ့အရာတွေကိုပဲအစားထိုးပြီးတော့တွေးခေါ်ပါအာမင်ဟာလေလုယာတတိယအနေနဲ့ကျမတို့ဟာဘေးအရာတွေကြောင့်ကျမတို့ကိုကိုကိုဖြက်စီးလေးရှိလေးဆိုကျမတို့ခံစားချက်နောက်ကိုလိုက်တဲ့အခါမှာကျမတို့ပြက်စီးလေးရှိတယ်အဲ့တော့တခါတည်းမှာကျမတို့သိတယ်ဒီအရာကိုလုပ်ရင်ငါအတွက်အကျိုးမရှိဘူးဆိုတာသိတယ်ဒါပေမဲ့လည်းလုပ်တယ်အကိုအတွက်အကျိုးမရှိဘူးဆိုတာသိပေမဲ့ဘာဖြစ်လို့လုပ်တာလဲငွေစေးပွားသုံးတာကိုအတွက်အကျိုးမရှိဘူးဆိုတာသိတယ်ဒါပေမဲ့ဘာလို့သုံးလဲခံစားချက်ကြောင့်ငါသုံးခြင်းလို့သုံးတာဟုတ်လားမယုံကြည်သူနဲ့ရည်စားထားရင်ကိုအတွက်အကျိုးမရှိဘူးဆိုတာသိတယ်ဒါမဲ့ထားတယ်ဘာဖြစ်လို့လဲခံစားချက်ကြငါသူ့ကိုချစ်တယ်ငါသူနဲ့နေရတာပျို့တယ်သူငါ့ကိုစကားပြောတဲ့အရာပေါ်မှာငါရဲ့ခံစားချက်ကောင်းတယ်စသဖြင့်ခံစားချက်အတွက်ကျမတို့ဟာမလုံတဲ့အရာတွေကိုလုံမိတယ်ဆိုတာအလုံးလေးသိထားကြပါတယ်ဟုတ်လားအချို့ကြတော့လေဒီအရာကိုလုံရင်ကိုယ့်အတွက်အကျိုးရှိမယ်ဆိုတာသိတယ်ဆူတောင်းရင်ကိုယ့်အတွက်အကျိုးရှိမယ်ဆိုတာသိတယ်ဒါမဲ့ခံစားချက်ကြောင့်မလုံဘူးခံဆူတောင်းရမှာပြင်းလို့ကျန်းစာဖတ်ရမှာစိတ်မရှိလို့စသမီခံစားချက်ကြောင့်ကျမတို့မလုံတဲ့အရာတွေလည်းရှိတယ်အဒီခံစားချက်ဟာကျမတို့ကိုဖခင်ပေးထားတာဒီရည်ရွယ်ချက်ရှိပါတယ်ဖခင်ခံစားတယ်လို့ကျမတို့ခံစားဖို့ရန်အတွက်ဖြစ်တယ်ကျမတို့ခံစားချက်ဒီကိုယ့်ရဲ့အလိုအတွက်တီးတက်အသုံးပြုဖို့ရန်အတွက်မဟုတ်ကျမတို့ရဲ့ခံစားချက်ဟာဖယားသခင်နဲ့ကျမတို့ကြားထဲမှာ connect လုပ်ဖို့ရန်အတွက်ဖြစ်တယ်။အာမင်။အခန်းစားချက်ကိုကျမတို့ကအလွဲအသုံးမပြုမိဖို့လိုတယ်။အဲ့တော့ကျမတို့ဒီအထဲကနေလွတ်မြောက်ခြင်းနဲ့ခန်းစားချက်ဥဆောင်တဲ့ဘဝတွေကနေလွတ်မြောက်ခြင်းနဲ့ဆိုကျမတို့ဘာလုပ်ရမလဲ။အမြဲတမ်းမှာကျမတို့ရေတိုခန်းစားချက်ကိုဥစားမပေးဘဲနဲ့ရေရှည်အတွက်ဥစားပေးတဲ့သူဖြစ်ဖို့ဆုံးဖြတ်ရခံစားချက်ဥဆောင်မှုနောက်ကိုတင်မလိုက်ခြင်းဘူးဆိုရင်တင့်မှာယူပါယုံရှိဖို့လိုတယ်။စင့်မှာရေရှည်နဲ့ပတ်သက်တဲ့အစီအမံရှိဖို့လိုအပ်တယ်။ကျမတို့ကတခါလေးမှလောင်းကစားလုပ်တယ်လို့ပဲ။ခံစားချက်နောက်လိုက်တဲ့လူကလောင်းကစားလုပ်တဲ့လူဖြစ်တယ်။ရကြင်ရမရကြင်မရကွာငါလောင်းတယ်။ငါလုံမှာပဲ။ပြီးရင်အဲ့ဒါလုံလိုက်ရင်ပြီးမှပြန်ပြီးအကျိုးရှိမလားမရှိဘူးလားဆိုတော့နောက်မှသိရမှာ။လောင်းကစားလုပ်ဖူးတဲ့လူတွေတိတယ်ဟုတ်လားဘောလုံးမွေးလောင်းတယ်ကိုထင်နိုင်မယ်ထင်တဲ့ဖွဲ့ကိုလောင်းလိုက်တာပဲအမေနောက်မှရမယ်မရဘူးဆိုတာ
မသိချဘူးဒါလောင်းကစားလို့တာမိတ်ဆွေတင်းနဲ့ကျမရဲ့ဘဝကလောင်းကစားလို့လို့ရလို့ကောင်းတဲ့အရာမျိုးမဟုတ်ဘူးဖြစ်တယ်လောင်းကစားလို့လို့ကောင်းတာမျိုးမဟုတ်ဘူးကျမတို့ဘဝတိတ်ကိုတန်ဖိုးရှိရလောင်းကစားမလုပ်ပါနဲ့ခံစားခြင်းနဲ့အခုကြိုက်တဲ့အရာလေးပုံမှာနော်လောင်းကြီးမထက်လိုက်ပါနဲ့အဲ့ဒါကိုလုတ်ပြီးတော့လောင်းကြီးမထက်လိုက်ပါနဲ့ဘာလို့လဲဆိုတင်းဘဝတိတ်ကိုတန်ဖိုးရှိတဲ့အတွက်ကြောင့်ကျမတို့မြုံနံတဲ့အလုပ်ကိုလုပ်ရမယ်လောင်းကစားမလုပ်နဲ့မြုံနံပါတင်ဘွားမှာခံစားချက်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေရေရှည်ကောင်းမှုရန်အတွက်အခုခရီးကနေမြှုပ်နှံပါရေတိုစီမံကိန်းနဲ့အလုံးမလုံးနဲ့ရေရှည်စီမံကိန်းနဲ့လုပ်ပြီးတော့မြှုပ်နှံပါအာမင်တင်မမိသားစုရှိရယ်အိမ်ထောင်ရှိရယ်အဲ့ဒီမိသားစုအိမ်ထောင်တာယာဖို့အတွက်မြှုပ်နှံပါဘာဖြစ်လို့လဲတနေ့ကျလို့ရှင်တဲ့အနာမှာရှိမှသူတို့ဖြစ်တယ်တင်သားသမီးတွေတင်မိမတင်ခင်မွန်းတဲ့သူတို့အသက်အနာမှာရှိမဲ့သူအဲ့ဒီတော့သူတို့နဲ့ပတ်သက်ပြီးတော့တမြုံနံမှုရံတော့လိုအပ်တယ်။လောင်းကစားမလုပ်နဲ့အချို့ကခဏတာပျော်ရွှင်မှုအတွက်ကိုမအိမ်အောင်ရှေ့သားနဲ့အခြားအိမ်အောင်နဲ့တော်ပြီးဖောက်ပြန်။ဒါပါလေခဏတာပျော်ရွှင်မှုဖြစ်တယ်။ဒါပေမဲ့အဲ့ဒီရာကလောင်းကစားလုပ်တာနဲ့အတူတူပဲသိချတဲ့ရှုံးမှဟုတ်လားဟိုရှုံးမှသိချတဲ့လောင်းကစားမျိုးကိုလုပ်တာအချို့ကခဏတာပျော်ရွှင်မှုအတွက်စိတ်လှုပ်ရှားမှုအတွက်အဲ့မတန်ဘူး။တကယ်ရေရှည်အတွက်အခုကာလခရီးကနေမြုံနံရမယ်။ရေတို့မကြည့်နဲ့ရေရှည်လို့ခံစားချက်တော့မလိုက်နဲ့ဖခင်ရဲ့အလိုတော်နောက်ကိုလိုက်ဒါကြောင့်မယောမောရဆာအခန်းကြီး၈ကပြောတယ်ယောမောရဆာအခန်းကြီး၈ကကျမတို့အတွက်အလွန်ပညာရှိတဲ့နှုတ်ကပတ်တော်ဖြစ်တယ်ဖခင်တခင်ရဲ့တန်ရှင်သောဝိညာဉ်တော်အားဖြင့်ပေါ်လူဟာပြောထားတယ်ရတိတ်ကိုလှပတယ်အငယ်၁၇၁၈မှာပြောတယ်တာမန်လေဖခင်တခင်အမွေခံဖြစ်ကြိုက်ခရစ်တော်နဲ့အတူဘုံဝင်စားမိကြောင်းထိုသခင်နဲ့အတူဆင်းရဲဒုက္ခကိုခံရလေထိုသခင်နဲ့ဆက်ဆံသောအမွေခံလေးဖြစ်ငါတို့ကပေါ်ထွန်းလက်တတ်သောဘုံကိုထောက်တော်ယခုမျက်မှောက်ကာလ၌ခံရသောဆင်းရဲဒုက္ခကိုပမာဏမပြုတ်ထိုက်ဟုငါသဘောရှိသဘောပါလေပေါ်လို့ပြောတယ်ငါအခုကာလမှာခံရတဲ့ဆင်းရဲဒုက္ခတွေငါပမာဏမပြုတ်ဘာဖြစ်လို့လဲဆိုတော့တနေ့ကျရင်ခရစ်တော်နဲ့အတူငါဘုံဝင်စားမှာဖြစ်တဲ့အတွက်ကျမတို့ရဲ့အမြင်ကထာဝရကာလအတွက်ရှိသလားရေရှည်အတွက်ကျမတို့ဟာမြင်တဲ့အမြင်ရှိသလားဒါမှမဟုတ်အခုလက်ရှိခံစားရတာဆင်းရဲလိုက်တာခက်ခဲလိုက်တာကျမတို့ဒီတနေ့စာထပ်ပို့ပြီးတော့မမြင်ဘူးချို့ကလည်းတနှစ်လောက်တော့မြင်တယ်ဒါပေမဲ့နောက်10နှစ်အတွက်သူမမြင်ဘူးနှစ်30အတွက်သူမမြင်ဘူးအဲ့တော့ကျမတို့ဒီရေရှည်အတွက်အခုခရေကနေမြုပ်နှံတဲ့သူတွေဖြစ်ပါစေအာမင်တေချာရာတော့ကျမတို့ရဲ့ခံစားချက်ကအမြဲတမ်းမှန်ကန်မှုဖြစ်တယ်ခါလေးကြရင်ကျမတို့အချို့တော့ခံစားချက်တွေခံစားရတယ်။ဟာငါအရင် lonely ဖြစ်တယ်။တကယ်တော့ तू lonely မဖြစ်ပါဘူး။ तू နားမှာမိသားစုဝင်တွေအများကြီးရှိ။ तू ဖုန်းခေါ်လိုက် तू အမြဲတမ်းမှာအပိမမိတ်ဆွေရှိ။ဒါပေမဲ့လည်းခံစားချက်ကကိုယ်လှည့်စားတယ်။ခံစားချက်တော့ကျမတို့အမြဲတမ်းမမှန်ကန်ပါ။အဲ့ဒီတော့ तू ပုံမှာသွားပြီးတန်မိခိုလို့မရ။အာမင်။အဲ့တော့စံစာဒီလိုပြောတယ်။ထိမ့်ချုပ်ရမယ်။ခံစားချက်တွေကိုထိမ့်ချုပ်နိုင်ရမယ်။ကလာတိငားမှာဒီလိုပြောရဲကာမဂုဏ်ချုပ်တီးခြင်းကာမဂုဏ်ချုပ်တီးခြင်းဆိုပါလေ self control ရဲ့အင်္ဂလိပ်လို self control ထိန်းချုပ်ရမယ်ကျမတို့ရဲ့ခံစားချက်တွေထိန်းချုပ်ရမယ်ဘာနဲ့ထိန်းချုပ်ရမလဲနှုတ်ကပတ်တော်နဲ့အညီထိန်းချုပ်ရမယ်တန်ရှင်သောဝိညာဉ်တော်ဖရာရဲ့အလိုတော်တိုင်းထိန်းချုပ်ရမယ်အာမင်အဲ့ကိုကိုကိုမပြတ်စည်းစေဖို့ရန်အတွက်သင်ရဲ့ခံစားချက်တွေကိုဖရာရဲ့အလိုတော်နဲ့အညီထိန်းချုပ်ပါယေရှုခရစ်တော်ဖခင်ကသူ့ဘိုက်ရန်စာတဲ့အချိန်မှာစာရန်ကလာပြီးတော့ပြောတယ်မင်းဖခင်သားဖြစ်တယ်ဆိုရင်ဤမုတ်ဤကြောက်ကိုမုတ်ဖြစ်အောင်လုပ်ကြောက်ကိုမုတ်ဖြစ်အောင်လုပ်ဒါဆိုရင်မင်းဖခင်သားဖြစ်တယ်ဆိုတော့ငါယုံမယ်ယေရှုကဘိုက်စာနေတာခံစားချက်အရာဘိုက်စာနေတယ်ဒါပေမဲ့ယေရှုလုပ်သလားမလုပ်ခံစားချက်နောက်ကိုယေရှုမလိုက်ဘေးနောက်ကိုလိုက်လေဖခင်စကားနောက်ကိုလိုက်တယ်လူကမုတ်အားဖြင့်အသက်မွေးရမှာမဟုတ်ဘူးဖခင်သခင်မိန့်တော်မူသည်များအားဖြင့်အသက်ကိုမွေးရမယ်အဲ့ဒီမှာရေရှုအတိအကျပြောပြီးဖြစ်တယ်ကျမတို့ဒီခံစားချက်နဲ့တွားရမှာမဟုတ်ဘူးနှုတ်ကပတ်တော်အားဖြင့်ဖခင်မိန့်နဲ့အတိုင်းပဲတွားရမယ်ဟာလေလုယာအဲ့တော့ကျမတို့တကယ်ကိုယ့်ရဲ့အသက်တာအောင်မြင်ခြင်းနဲ့ဆိုခံစားချက်နောက်မလိုက်နဲ့နှုတ်ကပတ်တော်နောက်လိုက်ဘယ်နှစ်ယောက်ကချစ်လေကိုကိုကိုအာမင်ဖခင်သခင်နဲ့တင်းကိုချစ်ဖို့ရန်တော့အလိုရှိရဲ့အဲ့ဒီအတွက်နှုတ်ကပတ်တော်ကိုတင်ဖက်နေတာဒီဖျားသခင်ကောင်းမှုတင်ဖက်နေတာမဟုတ်သင်ကောင်းမှုအတွက်တင်ဖက်နေတာဖြစ်တယ်သင်တိုးတက်ဖို့ရန်အတွက်ဖျားသခင်နှုတ်ကပတ်တော်တင်အချိန်ပေးနေတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဟုတ်ကဲ့နောက်လေတစ်ခုကျမတို့နမတ်လေးအနေနဲ့ကျမတို့ဘေးရာကကျမတို့ကိုပျက်စီးစေတယ်လေခါတိချင်းခါတိချင်းဟာကျမခုနကလေးပြောတယ်တင်ရတဲ့အစိတ်တောက်ပြီးသူများကိုတေအောင်စောင့်နေတာနဲ့အတူတူပဲဖြစ်တယ်ကိုအစိတ်တောက်တဲ့အတွက်ကိုကိုပဲနာကျင်စီမှာဖြစ်တယ်ဟုတ်တယ်ဘဝဆိုတာအမြဲတမ်းတော့မတရား
ကျိုးလူတွေမတရားမှုတွေနဲ့ကြုံရတဲ့အခါမှာလူတွေကိုအပြစ်တင်တယ်။ကျွန်မတို့ကိုစားနာပါတယ်။ကျွန်မကိုယ်တိုင်လည်းဘဝမှာမတရားမှုတွေအများကြီးကြုံခဲ့ရဘူးတဲ့။ Okay အဲ့တော့ဘဝဆိုတာအမြဲတမ်းတရားမယ်လို့တော့အာမမခံဘူး။ဖျားလူတွေကိုယ်တိုင်ပဲလည်းမတရားမှုတွေနဲ့ကြုံရတယ်ဆိုတာအားလုံးလည်းတွေးဖို့မှာပါ။ယောသတ်ကောင်းကောင်းနေတာနဲ့အကိုရဲ့သူ့ကိုရောင်းစားတယ်။ကျွံဖြစ်တယ်။ကျွံဖြစ်နေမှာ तू ဟာသူ့ရဲ့သခင်ရဲ့မိန်းမကိုမထိခိုက်တဲ့အတွက်ထောင်ချခံရတယ်။ကြည့်ဒါမတရားမှုပဲထောင်ထဲမှာလည်းသူ့ကိုလူတွေကပြင်ပြီးမေ့ထားသေးတယ်အတားမတရားမှုပဲဘဝဟာအမြဲတမ်းမှာ fair ဖြစ်မယ်တရားမျှတမှုတွေနဲ့ပဲကြုံတွေ့ရမယ်လို့တော့အာမမခံဘူးဖြစ်တယ်ကျမ်းစာမှာလည်းမတရားမှုတွေနဲ့တင်းတော့ကြုံရနိုင်တယ်ဆိုတာလေယေရှုကကြိုးပြောပြီးသားသူ့ကိုယ်တိုင်တော့မတရားစွာနဲ့လူတွေပြစ်တင်ခြင်းဝေဖန်ခြင်းကိုခံရတယ်ကားတိုင်းမို့တင်သက်ချင်းကိုခံရတယ်အဲ့တော့မတရားမှုဆိုတော့လောကကြီးမှာရှိနေတယ်ဘာဖြစ်လို့လဲဆိုတော့အပြစ်သားတွေနေထိုင်တဲ့လောကကြီးဖြစ်တဲ့အတွက်လောကကြီးမှာရှိနေတဲ့လူတွေဟာလေကေတင်ချင်းရနေတဲ့သူတွေမဟုတ်တယ်လို့ကျမတို့တွေဟာအမားတွေကိုတယောက်နဲ့တယောက်ပြုမိတတ်ကြတာဖြစ်တယ်ဒါပေမဲ့လောကကြီးကမတရားပေမဲ့ဖရာသခင်ကတော့တရားတယ်ဖရာသခင်ကတရားတာဖြစ်တဲ့အတွက်ဒီမတရားတဲ့လူတွေကတင့်ကိုပြန်ပြီးမပေးဆက်ရင်တော့ဖရာသခင်ကတင့်ကိုပြန်ဆက်ပြီးမှဖြစ်တယ်အာမင်အဲ့ဒီခါလေးမှာကျမတို့ကကိုယ့်ပုံမှားတဲ့လူတွေကိုပြန်ပြီးပေးဆက်စေခြင်းနဲ့သူတို့ငါ့အပေါ်မှာဒီလိုမှားထားတာသူတို့ပြန်ပြီးဒုက္ခရောက်ပါစေသူတို့ငါ့ကိုဒီလိုပြောထားတာသူတို့လည်းပြန်အပြောခံရပါစေသူတို့လည်းပြန်ပြီးတော့ခက်ခဲပါစေဆိုပြီးကျမတို့ကခါတိတယ်ဖခင်ကကျမတို့ကိုလို့ဖြစ်ဖို့အလိုမရှိဘူးအစိုးအဖြစ်ရှုံးမခံတဲ့အကောင်အဖြစ်အစိုးကိုနိုင်လို့ကျမတို့ဘလောက်ပဲလောကကြီးကပြဿနာတွေကကျမတို့ကိုဘလောက်ပဲဒုက္ခပေးပေးကျမတို့မခါဖို့အကောင်အားဖြင့်ပြန်လေးတုံပြန်ဖို့ရန်အတွက်ဖခင်ကသွန်သင်နေတာဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီခါလို့မရခါတာကိုကိုကိုဒုက္ခပေးနေတာအချို့လူတွေပဝန်းကျင်ကလူတွေကိုခါတယ်ကိုယ့်ရဲ့မိသားစုဝင်တွေခါတယ်ကိုယ့်ရဲ့ဆွေမျိုးတွေကိုခါတယ်မလုပ်ပါနဲ့အဲ့ဒီအရာအတွက်ဖခင်ဟာပြန်ဆက်ပေးမယ်ဆိုရစိတ်ချမှုနဲ့ forgiveခွင့်လွှတ်လိုက်ပါအဲ့ဒီလူတွေကိုဘာကြောင့်လဲဆိုတော့ကျမတို့ခွင့်လွှတ်လိုက်တဲ့အခါမှာသင်ခါသိမှုတွေအားလုံးဟာပါသွားတာဖြစ်တယ်အာမင်ဖခင်သင်ခွင့်လွှတ်လိုက်တဲ့ဆိုတာဒီသူတို့မှန်တယ်လို့ပြောနေခြင်းမဟုတ်သူတို့မှားပါတယ်သင်ကိုနာကျင်စေတယ်မှန်ပါတယ်ဒါပေမဲ့သင်ခွင့်လွှတ်လိုက်တာဒီငါမခါတော့ဘူးငါဖခင်ကိုပဲစီရင်ခွင့်ပြုတယ်ဖခင်ပဲထင်းချုပ်ပါစေဖရာသခင်မဲ့အားလုံးကိုပိုင်တဲ့ဖရာဖြစ်တယ်ဖရာပေါ်မှာငါစိတ်ချတယ်လို့သင်ပြောလိုက်ခြင်းဖြစ်တယ်ဖရာသခင်ဒီထိုအရာတို့တင့်ကိုပြန်ဆက်ပေးမယ်ဟာလေလုယသင်နဲ့ကျမမျော်လင့်တဲ့ပုံစံနဲ့ဆက်ပေးတာတော့ဟုတ်ချင်မှာဟုတ်လိမ့်မယ်ဒါပေမဲ့ဖရာကမတူတဲ့ပုံစံနဲ့သင်နဲ့ကျမအကောင်းဆုံးသောနီးလန်းနဲ့ပြန်ဆက်ပေးမယ်ဖရာသခင်ဟာဖြောင့်မတဲ့ဖရာတရားမျှတဲ့ဖရာဖြစ်တယ်သူ့ပေါ်မှာသင်စိတ်ချလို့ရတယ်Hallelujah. ဒါကြောင့်မလို့ယောသကဒီလိုပြောတယ်။ငါသူ့ရဲ့ကိုယ်တွေပြောတယ်။ငါကိုဒီနိုင်ငံကိုမင်းတို့ပို့လိုက်တဲ့အရာအတွက်စိတ်မကောင်းမဖြစ်ကြနဲ့။မင်းတို့ငါ့ကိုဒီကိုပို့တာမဟုတ်ဘုရားသခင်ငါကိုဒီကိုပို့တာဖြစ်တယ်။အာမင်။အဲ့တဲ့ကိုလူတွေမတရားလုပ်တဲ့အခါမှာဘုရားသခင်အဲ့ဒီတိုင်းမှာအတူပါရှိနေသေးတယ်ဆိုတာကိုစိတ်ချပါခုနလေကျမတို့ဖတ်ခဲ့တယ်ယောမခန်းကြီးရှင်ငယ်28မှာဘုရားသခင်ကိုချစ်တော်သူတည်းဟုသောကြံစီတော်မူခြင်းတိုင်းခံရသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်ထဲပြုစုကြသည်ကိုငါတို့သိကြ၏ခတ်သိမ်းသောအရာတို့သည်တညီတညွတ်ထဲပြုစုကြတယ်အဲ့ဒီထဲမှာဘာတွေပါလဲလူတွေရဲ့မတရားစွာလုပ်တဲ့အရာတွေလည်းပါတယ်ခတ်သိမ်းသောအရာဆိုတဲ့အထဲမှာအကုန်ပါတယ်လူတွေတဲ့ကိုမတရားတာလုပ်ရင်လည်းဘုရားသခင်အဲ့ဒါကိုသင်ကောင်းဖို့ရန်အတွက်ပြန်ပြီးတော့ပြုပြင်ပြီးအသုံးပြုနိုင်သေးတယ်ဟာလေလုယာစဉ်းစားကြည့်ယောသတ်အကိုရီထင်တာကတော့အကုဒုပြရောက်ရင်တော့ဒီကောင်တော့ကျုံဖြစ်ပြီထင်တယ်ဘေးဟုတ်မလဲဟိုကဘယင်ခံသွားဖြစ်နေဟာလေလုယာဘာလို့ဒါလဲဖယားသခင်ကသူ့ရဲ့မကောင်းတဲ့အကျင့်စီကိုယောသတ်ကောင်းဖို့ရန်အတွက်သုံးနေတာဖြစ်နေတယ်ဒီကလေးမှာကျမကလည်းအဲ့လိုပဲလူချို့တွေဟာဒုက္ခပေးတယ်ပြဿနာပေးတယ်ဒါပေမဲ့ကျမအဲ့ဒါတွေကြုံတဲ့အခါကျမတို့ကောင်းဖို့ဖြစ်နေတယ်ကျမတို့အချို့အခွင့်အရေးတကားတွေပွင့်လာဖို့ဖြစ်နေကျမပုံပြီးရင့်ကျက်လာဖို့ဖြစ်လာတယ်ကျမပုံပြီးတော့ဖခင်ဗိတ်သိမ့်ဖို့ရန်အတွက်ဖြစ်လာတယ်အာမင်ဖခင်ကလည်းလူတွေစိုးဖို့ကြံစီတဲ့အရာကောင်းဖို့ပြန်သုံးနိုင်နေဆိုတာယုံကြည်နေဆိုရင်
ဘသူကိုမှမခါပါနဲ့ခါတိချင်းကတင့်ကိုတင်ဖြက်စီးနေတဲ့အရာဖြစ်တယ်အဲကျွန်တော်သုံးဖြက်ပါခါတိစရာတွေငါဘယ်တော့မှမယူငါလူတွေကိုအမြဲတမ်းမှခွင့်လွှတ်မယ်ဖရာသခင်ကိုပဲငါစိတ်ချဖရာသခင်ကငါကိုဆက်ပေးမယ်ဖရာဖြစ်တယ်ဟာလေလုယာအာမင်နောက်တစ်ခုကျွန်တော်တို့အနေနဲ့ကိုယ့်ကိုဖြက်စီးတဲ့အရာနောက်တစ်ခုကတော့ကြောက်ရွံ့ခြင်းအဲကြောက်ရွံ့ခြင်းဟာကျွန်တော်တို့ကို paralyze ဖြစ်စေတယ်ကျမတို့ကိုလဲကြစေတယ်ရက်တန့်စေတယ်ရှေ့ဆက်မသွားစေတော့ဘူးနောက်ပြန်ဆုတ်စေတယ်ဖျားသခင်ခေါ်ထားတဲ့ပန်းတိုင်းကိုသွားဖို့ရန်အတွက်ကျမတို့ယုံကြည်ခြင်းလိုတယ်ယုံကြည်ခြင်းနဲ့ကြောက်ရွံ့ခြင်းစန့်ကျင်ဘက်ဖြစ်တယ်အဲ့တော့ကျမတို့ကယုံကြည်ခြင်းမရှိရခါအမြဲတမ်းကြောက်ရွံ့ခြင်းကနေရာယူလာတာပဲဟုတ်ပါတယ်လောကကြီးမှာတော့ကြောက်စရာတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီကြောက်ရွံ့ခြင်းကကျမတို့ရဲ့အထဲတဲ့ထိနေရာမယူလာစေနဲ့အပြစ်မှာပဲရှိနေပါစေ။သင်ကိုတိုက်ခိုက်တဲ့ကြောက်ရွံ့စရာအရာတွေကတော့ရှိနေမှာပဲ။သင်ခံစားရနိုင်တယ်။ဒါပေမဲ့အဲ့ဒီခံစားချက်ကိုသင်ရဲ့အထဲတဲ့ထိနေရာမပေးမိစေနဲ့။ဘာလုပ်ရမလဲ။ကြောက်ရွံ့စရာတွေကြုံရတဲ့အခါဖရာသခင်စီကိုသွားပါ။ယောမောရစာခန်းကြီးရှင်အငယ်15မှာဒီလိုပြောတယ်။အကြောင်းမူကားသင်တို့ဒီတဖန်ကြောက်ရွံ့တတ်သောကြုံဤသဘောကိုရကြသည်မဟုတ်။အာဘာအဖဟုခေါ်သောအခွင့်နှင့်တားဖြစ်ခြင်းဤသဘောကိုရကြပြီ။အာဘာအဖဟုခေါ်ရသောအခွင့်ကျမတို့ဒီဖရာသခင်ကိုအာဘာလို့ခေါ်ရတဲ့အခွင့်ရတယ်အဖေလို့ခေါ်ရတဲ့အခွင့်ရတယ်ဒါကြောင့်မလို့ကျမတို့ဒီကြောက်ရွံ့ခြင်းကိုကြောက်ရွံ့တဲ့ကြုံရဲ့စိတ်သဘောမျိုးကျမတို့မှာရှိရမှာမဟုတ်အဖေလို့ခေါ်ပြီးတော့အဖေစီကိုဓာတ်ရိုက်အဖေသားသမီးတွေကကြောက်ရွံ့ဘာလို့လဲအဖေစီကိုပြေးပြီးချင်းကတ်တာဖြစ်တယ်အဲ့ဒီခါမှာဖခင်ကသူတို့ကိုလုံခြုံခြင်းပေးတယ်စိတ်ချမှုပေးတယ်သူတို့အတွက်မတည့်ရက်ပေးတယ်သူတို့ကိုစားဖြေရှင်းပေးတယ်လုံအပ်သမျှအားလုံးထောက်ပံ့ပေးတယ်ဒီလိုပဲကျမတို့ဒီလေလောကကြီးမှာကြောက်စရာတွေနဲ့ကြုံရတဲ့အခါအာဘာဖစီကိုကျမတို့ကပြေးဖို့လိုတယ်အဖေကျမကိုမာစားပါအဖေကျမဘက်ကမတည့်ရက်ပေးပါအဖေကျမကိုကူညီပါဟာလေလုယာသင်ဆူတောင်းခြင်းနဲ့ဖခင်စီကိုချင်းကပ်ဖို့လိုတယ်ဒါကြောင့်ကျမတို့ကမနဲ့တိုင်းမှာဆူတောင်းတယ်ဖရာသခင်ထံမှာကျမတို့စိုးရင်ရင်မှုရှိသမျှကိုကျမတို့အံ့နံတယ်။ကြောက်ရွံ့ခြင်းရှိသမျှကိုဖရာသခင်ထဲမှာအံ့နံတယ်။ကိုရောကျမတို့မတည့်ရက်ပေးပါ။ကျမတို့လုတ်ပေးပါ။အဲဒါကြောင့်ကျမကစိတ်ချမှုရှိနိုင်တာ။မိစေတင်းလဲစိတ်ချမှုရှိခြင်းနဲ့ဆိုရင်အာဘာအဖစီကိုချင်းကပ်ပါ။အာမင်။တားဟူသောစိတ်တော်ဖရာသခင်ကျမတို့ကိုပေးပြီ။ကျမတို့ရဲ့အသက်တာထဲမှာတားကဲ့သို့ကိုမြင်ဖို့လိုတယ်။ဟာလေလုယာ။ရှောလူကဖိလိသိလူတွေသူတို့ဣသရေလတိုင်းပြည်ကိုလာပြီးစိန်ခေါ်တဲ့အခါကြောက်ရွံ့နေတယ်။သူကအစဣသရေလတိုင်းပြည်လုံးကလူတွေကြောက်ရွံ့နေတယ်။ဒါပေမဲ့အဲ့ဒီမှာဒါဝိတ်ဆိုတဲ့လူငယ်လေးကထွက်လာတယ်။ရေပြမလီတဲ့လူကငါတို့ထာဝရဘုရားရဲ့ဗရင်ညင်နဲ့ဆိုင်တဲ့လူတွေကိုဒီလိုစိန်ခေါ်ရမယ်ကြောင်းဘာဖြစ်လို့သူကဒီလိုစိန်ခေါ်ရတာလဲဆိုပြီးတော့ဒါဝိတ်ကရေးရင်ချင်းနဲ့ထွက်လာတယ်။ဘာကြောင့်လဲ။အခြားကြောင့်မဟုတ်ဘူး။သူဟာအဘအဖကိုတီးလို့ဖြစ်တယ်။သူ့ရဲ့စွမ်းရင်ပေါ်မှာသူ confident ရှိတာမဟုတ်သူ့ကိုယ်သူလည်းကောင်းကောင်းသိတယ်ရှိုးလို့ရဓာတ်အောင်သူမကိုင်းနိုင်ဘူး तू ကလောက်စလုံးလေးပဲသူ့ရဲ့လက်ထဲမှာရှိတာဒါပေမဲ့အဲ့ဒီအရာပေါ်မှာ तू စိတ်ချတာမဟုတ်ဘူးဘယ်သူပေါ်မှာစိတ်ချလဲအာဘာအဖပေါ်မှာ तू စိတ်ချတယ်ဒီကျမတို့စိတ်ချမှုတွေကဘာတွေလဲကျမတို့ဘာလို့ကြောက်ရွံ့နေလဲဆိုတော့ကျမတို့ရဲ့စိတ်ချမှုကတလွဲနေရမှာရှိနေလို့ကိုပေါ်မှာရှိလို့ကိုယ့်ရဲ့ပညာရည်ချင်းပေါ်မှာရှိလို့ကိုယ့်ရဲ့ရုပ်ရည်ပေါ်မှာရှိလို့ကိုယ့်ရဲ့အတိုင်းဝိုင်းပေါ်မှာထားနေလို့ကိုယ့်ရဲ့ယုံကြည်စိတ်ချမှုတွေကကျမတို့ရဲ့ယုံကြည်စိတ်ချမှုတွေကအာဘာအဖပေါ်မှာဖြစ်တဲ့ဆိုရင်ကျမတို့ကြောက်ရွံ့စရာမရှိတော့ကြောက်ရွံ့ခြင်းကတင့်ကိုဖျက်ဆီးစရာအကြောင်းမရှိတော့ဟာလေလုယာနေ့တိုင်းမှာတင့်ဟာပေါ်ပါလန်းစန်းစွာနဲ့ယုံကြည်မှုအပြည့်နဲ့ခြေလှမ်းတွေကိုတင့်လှမ်းနိုင်မှာဖြစ်တယ်ပြောပါဦးငါကြောက်စရာမရှိဘာလို့လဲဆိုငါဘက်မှာအာဘာအဖရှိတယ်ဟာလေလုယာအာမင်ကိုအဲ့ဒီကြောက်ရွံ့မှုကမဖျက်ဆီးပါစေနဲ့နောက်တစ်ခုကတော့ကျမတို့လုံခြုံမှုမရှိခြင်းဖြစ်တယ်insecure ဖြစ်တဲ့အရာကျမတို့ကိုဖျက်ဆီးစေတယ်မိတ်ဆွေသိလား insecure ဖြစ်တဲ့လူတွေကလေကိုလုံခြုံမှုမရှိတဲ့အတွက်ကိုတစုံတစ်ယောက်ဖြစ်တဲ့ကဲ့သို့ဟန်ဆောင်ရတယ်မြဲတာကိုချစ်ချင်းမြတ်တာမခံစားရတဲ့အတွက်ချစ်ချင်းမြတ်တာခံစားရတယ်လို့ဟန်ဆောင်ပြီးနေရတယ်ကိုမှာပိုင်ဆိုင်မှုမရှိတဲ့အတွက်ပိုင်ဆိုင်မှုရှိတကယ်တော့ဟန်ဆောင်မိနေရတယ်။အဲ့ဒါ insecure ဖြစ်တဲ့လူတွေရဲ့ဘဝလုံခြုံမှုမရှိတဲ့လူတွေရဲ့ဘဝဖြစ်တယ်။သူတို့ကကိုအထင်သေးပြီးတော့သွားရတယ်။ချူကြရလေကိုလူတွေအထင်ကြီးအောင်စ조사ပြီးတော့သွားနေရတယ်။ဒါပေမဲ့နောက်ဆုံးအရင်ခံမှာတော့ကိုအထင်သေးနေလို့ဖြစ်တယ်။
ကိုသိငင်နေလို့အဲ့တော့သူတို့ကကိုယ့်ကိုအထင်သေးတဲ့စကားတွေပြောတယ်ငါတို့ကနှံကောင်လိုပဲဆိုတာတွေကိုယ့်ကိုအထင်သေးတဲ့အပြုတ်အမူတွေကိုပြုတယ် insecure ဖြစ်တဲ့အခါမှာအများတန်းမှလူတွေရှိမှမထွက်ရဲဘူးကြောက်ရွံ့တဲ့ပုံစံအများတန်းပြတယ်ရှက်တဲ့ပုံစံအများတန်းပြတယ်အဲ့ဒီပြုတ်မှုမျိုးနဲ့သင်မသွားလာပါနဲ့သင်ကအကြီးမြတ်ဆုံးသောသာရဖရာရဲ့တားသမီးဖြစ်တယ်အာမင်insecure ဖြစ်တဲ့လူတွေကကိုယ့်ကိုအထင်သေးတဲ့အပြုတ်မှုမျိုးပြုတ်မှုမဟုတ်ရင်လည်းသူများအထင်ကြီးအောင်လုပ်တယ်။သူများအထင်ကြီးအောင်ပြောတယ်တကယ်တော့ကိုယ့်မှာမရှိဘူး။ဒါပေမဲ့ရှိတယ်လို့မျိုးသူများအထင်ကြီးအောင်ပြုတ်မှုတယ်ဝစ်စားပြတယ်။ဒီခါလေးမှချို့လူတွေဝစ်စားပြတာဘာအတွက်လဲ insecure ဖြစ်လို့ငါကိုဘယ်သူကမှလက်ခံမှာမဟုတ်ငါဒီလိုမဝေ့ရင်ငါ့ကိုဘယ်သူကမှလက်ခံမှာမဟုတ်ငါဒါမျိုးမရှိရင်လူတွေငါ့ကိုလက်ခံမှာမဟုတ်ဘူး။အတွေးခေါ်ကသူတို့ကိုဖိစီးနေတယ်မိတ်ဆွေတင်ပါဝတ်တယ်ပါလို့တယ်ဆိုတော့ကျွန်မမဝေဖန်လို့လူတိုင်းမှာကိုကြိုက်တာကိုဝတ်ပိုင်ခွင့်ရှိရယ်โอเคဒါပေမဲ့သင်ကိုသင် PR ပေးပြီးလူတွေထင်ကြီးဖို့ရန်တော်တော်မဝတ်ပါနဲ့သင်အယံပင်မန်းနဲ့သင်စိတ်ပိုင်းဆိုင်ရာထိခိုက်လာမယ်သင်ဝိညာဉ်ပိုင်းဆိုင်ရာထိခိုက်လာလိမ့်မယ်ဘုရားသခင်သင်ကိုအဲ့လိုပင်မန်းတဲ့အပေါ်မှာမတွာလာစေချင်အာမင်အဲ့တော့ကျွန်မတို့ဘာလို့ဖို့လို့လဲကျွန်မတို့ဒီ insecure ဖြစ်တဲ့ဘဝတွေလွတ်မြောက်ဖို့လို့ရယ်အဲ့ဒါကကျွန်မတို့ self distraction ဖြစ်တယ်ကျွန်မတို့အတွက် not get go ကိုကိုအာယုံလွဲစေတဲ့အရာဖခင်ကနေပြီးတော့အခြားအရာတွေပေါ်မှာကျွန်မတို့ကိုအာယုံရောက်စေတဲ့အရာဖြစ်တယ်ကျွန်မတို့ကိုကို destroy လုပ်နေခြင်းဖြစ်တယ်ဖျက်ဆီးနေခြင်းဖြစ်တယ်အဖခင်ကလည်းကျွန်မတို့အဲ့ထက်ကလွတ်မြောက်စေခြင်းလဲအဲ့တော့ကျွန်မတို့ကိုကိုလုံခြုံမှုရှိဖို့ဘာလို့ရမလဲကျွန်မတို့နှုတ်ကပတ်တော်ကပြောထားပြီးသားဖြစ်တယ်ယောမောအစအခန်းကြီး၈အငယ်38 39မှာအကြောင်းမူကတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းငင်တမန်ဖြစ်စေအထွတ်အမြတ်ဖြစ်စေအာနာတကိုးဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလက်တန့်သောအရာဖြစ်စေအမြင့်ဖြစ်စေအနိုင်ဖြစ်စေဤအရာမှဆ၍အဘဲအနစ်နမိတ်တအရာများသည်ငါတို့ကိုသခင်ယေရှုခရစ်အားဖြင့်ခံရသောဖခင်ခင်ဤမေတ္တာတော်နှင့်ငါတို့ကိုမကွာစေနိုင်ဟုငါသည်သဘောကျလျက်ရှိ hallelujah ကျမတို့ဒီ secure ဖြစ်နိုင်တာဒီဖခင်ရဲ့မေတ္တာတော်ထဲမှာ hallelujah အကျမတို့ရဲ့ဒီ security ကိုပိုင်ဆိုင်မှုတွေထဲမှာရှာရမှာမဟုတ်ဖခင်ရဲ့မေတ္တာထဲမှာအဲ့ဖခင်ရဲ့မေတ္တာတော်ကဘယ်တော့မှမပြောင်းလဲနိုင်တဲ့မေတ္တာဖြစ်တယ် hallelujah ဒါကြောင့်မလို့ကျမတို့ကစိတ်ချလို့ရဖခင်ကဒီတင့်ကိုမချစ်တဲ့နေ့တနေ့မှမရှိဖျားကင်းဒီတင့်ကိုသဘောမကျတဲ့နေ့တနေ့မှမရှိဖျားကင်းဒီတင့်ကိုအားမရတဲ့နေ့တနေ့မှမရှိဖျားသခင်ရဲ့မေတ္တာတော်ဟာအမြဲတမ်းကျမတို့အတွက်တည်တံ့နေတယ် extravagant love ဖြစ်တယ် extravagant ဆိုအလွန်ထူးခြားတဲ့မေတ္တာတော် agape ကိုဆိုရဲ agape မေတ္တာနဲ့လူသားကိုချစ်တဲ့ဖျားဖြစ်တယ်ကျမတို့လူလူချင်းချစ်တဲ့မေတ္တာနဲ့ဖျားကိုမနိုင်နဲ့ကျမတို့လူလူချင်းအချစ်ကကုန်တတ်တယ်လူတယောက်လှလို့ချစ်တာကောင်းလို့ချစ်တာငါအပေါ်မှာသဘောကောင်းလို့ချစ်တာဆိုရင်မေတ္တာပေါ်မူတည်တာလူတွေကအဲ့ဒီဘုရားသခင်မေတ္တာတော့အဂါပေမေတ္တာဖြစ်တယ်သူဟာကျမတို့ကောင်းလို့ချစ်တာမဟုတ်ဘူးသူကိုယ်တိုင်ကိုယ်ကချစ်ချင်းမေတ္တာရှင်ဖြစ်နေတဲ့အတွက်ကြောင့်သူဟာအမြဲတမ်းကျမတို့ကိုချစ်တယ်ဟာလေလုယာအဲ့ကျမတို့ဘေးပေါ်မှာစိတ်ချရမှာလေထိုးသခင်ရဲ့မေတ္တာအပေါ်မှာစိတ်ချရမှာနေ့တိုင်းမှာကျမတို့ကြည်ရမှာအဲ့ဒီမေတ္တာတော့ဖြစ်တယ် confidence ရှိနိုင်တာထုံမြတ်တာတော့ကြောင့်ငါ့ကိုဖျားသခင်သိချစ်တယ်ကျမတို့ချစ်ချင်းမြတ်တာရဖို့လုပ်နေတာမဟုတ်ဘူးဖျားသခင်တင်100%ချစ်ပြီးသားဖြစ်တယ်100%ထပ်ပြီးကြော်အောင်ချစ်ဖို့တင်စူးစားစရာမလိုဘူးဘာလို့လဲ100ကအပြည့်ပဲဖြစ်တယ်100တဲ့101ဆိုတာမရှိဘူးဖြစ်တယ်အာမင် percentage 100%မဲ့တင်ကိုချစ်နိုင်ဖျားသခင်တင်ကိုအပြည့်အဝချစ်ပြီးသားအဲ့တော့ကျမတို့ကကျမတို့ရဲ့စိတ်ချမှုကလောကအရာတွေပေါ်မှာထားမယ်ဆိုရင်ကိုယ့်ကိုဖျက်ဆီးတာနဲ့အတူတူပဲအဲ့ဒီလိုမျိုးကိုယ့်ကိုကို destroy မလုပ်ပါနဲ့ disturb မလုပ်ပါနဲ့ကျမတို့အသက်တာကိုဘုရားသခင်အလိုရှိတဲ့ဘုရားပြောထားတဲ့သာရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ချစ်ပါကိုယ်နဲ့ဆက်ဆိုင်သောသူကိုကိုယ်နဲ့အမျှချစ်ပါဖခင်ရဲ့အလိုတော်အဲ့ဒါဖြစ်တယ်အဲ့တော့ကိုနှစ်အမျှချစ်နိုင်ဖို့ကိုကိုကိုအရင်ဆုံးချစ်ဖို့လိုတယ်ကိုကိုဖျက်ဆီးမဲ့အရာတွေကိုရှောင်ဖို့ရန်အတွက်လိုတယ်ကိုကိုဖျက်ဆီးရဲ့ရှက်ကြောက်ခြင်းတွေကိုကိုဖျက်ဆီးရဲ့
သွေးခေါ်အမားတွေကိုယ့်ကိုဖျက်ဆီးတဲ့ခံစားချက်တွေကိုယ့်ကိုဖျက်ဆီးတဲ့ခါတီးခြင်းတွေကိုယ့်ကိုဖျက်ဆီးကြောက်ရွံ့ခြင်းတွေကိုယ့်ကိုဖျက်ဆီးတဲ့မလုံခြုံခြင်းတွေအဲ့ဒီအားလုံးကိုရက်တန်ရအောင် stop today ဒီနေ့ကစပြီးရက်တန်ရအောင်ငါအဲ့ဒီအရာတွေနဲ့ခီးမဆက်တော့ဘူး bye bye လို့လုံးလိုက်ပါရှက်ကြောက်ခြင်းကို bye bye လုံးလိုက်ပါအတွေးခေါ်အမားတွေကို bye bye လုံးလိုက်ပါခံစားချက်အချို့တွေကို bye bye လုံးလိုက်ပါခါတီးခြင်းတွေကို bye bye လုံးလိုက်ပါကြောက်ရွံ့ခြင်းတွေကို bye bye လုံးလိုက်ပါအာမင်မလုံခြုံခြင်းတွေအားလုံး bye bye လုံးလိုက်ပါဘာတွေကိုကြိုဆိုရမလဲတန်ရှင်သောဝိညာဉ်တော်ကိုကြိုဆိုပါဖျားသခင်ထဲမှာကိုယ့်ကိုဘယ်သူဖြစ်လဲဆိုတဲ့အရာကိုစိတ်ချမှုရှိပါစတင်ပြီးတော့ဆုတောင်းခြင်းနဲ့သင်ကြောက်ရွံ့ခြင်းနဲ့အားလုံးကိုအံ့နှံပါခါသေးခြင်းနဲ့အားလုံးကိုခွင့်လွှတ်ခြင်းနဲ့ပြန်လဲပြီးတော့စားထိုးပါဖျားသခင်ဟာမိတ်ဆွေကိုကောင်းချီးပေးခြင်းနဲ့သင်ဟာကောင်းချီးပေးလို့ရတဲ့သူဖြစ်ဖို့ရန်အတွက်သင်ရဲ့အထဲတွေကသင်ကိုယ်သင်ဖြည့်ဆည်းနေတဲ့အရာတွေကိုဖယ်ရမှာဖြစ်ပဲအာမင်သင်ကိုယ်သင်ဖြည့်ဆည်းနေတယ်ဆိုရင်တော့ဘယ်သူမှတားလို့မရရသခင်လည်းတားလို့မရသင်ကိုယ်တိုင်ဆုံးဖြတ်မှာဖြစ်တယ်ဟာလေလုယာအဲကျွန်မနဲ့အတူတူကဒီနေ့မှာဆုတောင်းရအောင်ကိုရောကျွန်တော်ကျွန်မကိုဖြည့်ဆည်းတဲ့သူမဖြစ်ချင်ကိုတည်ဆောက်တဲ့သူပဲဖြစ်ချင်တယ်ဝိညာဉ်တော်ကျွန်တော်ကိုကူညီပါယေရှုဖခင်ကိုရိတ်ကားတိုင်းတော့ကိုကျွန်တော်အမိပြုပါ